ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဥဒ္ဓမကျော်နှင့်ခုံတော်မောင်ကြပံစကားစစ်ထိုးကမ်းမှအပြန်လဲကြိုဆိုလိုက်ပါတယ်မိမဲတူနှင့်ငဖြူတို့အမှုပထမဆုံးလက်ခံလိုက်သောအမှုမှာမောင်ကြပံအတွက်ဟုံကနေနာမည်ထွက်မိအမှုဖြစ်နေသည်ရမဲသိမ်းမြို့တကြီးဤတာမောင်ဖြူနှင့်နှင်းချင်းဝန်မင်းဤသမီးခင်မဲတူတို့သည်နှစ်ဦးကြည်ဖြူစွာလင်မယားအရာမြောက်ပေါင်းသင်းနေရင်မောင်ဖြူကကွာရှင်းလိုသည့်အမှုဖြစ်သည်မောင်ကြပန်းသည်ခင်မဲတူဘက်မှကိုစားပြုလိုက်ပါရမည်ဖြစ်ရာမိမိဘက်မှအချက်အလက်များကိုစုဆောင်းကအမှုအသွားအလာများကိုလေ့လာထားလေသည်ခင်မဲတူဘက်မှနာမည်ကျော်မောင်ကြပန်းလိုက်ပါမည်ဆို၍မောင်ဖြူတို့ဘက်မှလည်းအောက်ပြေအောက်ရွာတွင်နာမည်ကြီးလာသောပကိုးမှဦးမိုးကိုငားရမ်းလိုက်လေသည်တရားဆန်ရာခုံရုံးမှတောင်ငူမြို့ဝန်ဤခုံယုံဖြစ်၍ပကံမြို့မှစိတ်ဝင်စားသူတို့ပါမောင်ကြပန်းနှင့်အတူလိုက်ပါ၍သွားကြလေသည်ထို့စဉ်ခုံယုံပေါ်တွင်လျှောက်တင်ရသောအစဉ်အလာမှာပရပိုက်ပေးစားစသည့်များတွင်ရေးသားလျှောက်တင်ခြင်းမျိုးမဟုတ်ဘဲနှုတ်တိုက်ရထားသောစာပိုက်ကိုရွတ်ဆိုတကဲ့သို့ကရာရေလွတ်သည့်နယ်စင်စွဲလေရှက်ဟုသောဤဖြင့်ရင်တီးခြင်းမပါဘဲခြေငံစွာလျှောက်တင်ခြင်းလျှောက်လဲခြင်းခြေပခြင်းများကိုပြုလုပ်ရလေသည်တရားဆိုင်ဖြစ်သောတောင်ငူမြို့ဝန်မင်းရုံးရှိတွင်ပထမအမှုဆိုင်သောနေ့ရောက်သောအခါခုံရုံးအစဉ်အလာအရပထမဆွဲဆိုထားသောတရရလိုမောင်ဖြူတို့ဘက်မှရှင်းနေဦးမိုးကစင်စွဲလဲရှက်နည်းဖြင့်လျှောက်တင်လိုက်လေသည်ဗတုံးရောင်ကဲမင်းထက်မဲသည်မဲမဲတူတူမိမဲတူကိုငဖြူကွာထိုက်မကွာထိုက်တရားထိုက်ရာဆင်ကျင်တော်မူပါဖရာဟုလျှောက်ထားလိုက်လေသည်ထို့သောဟန္တာဝတိပကိုးဦးမိုးကလျှောက်တင်ပြီးသောအခါပကံရှိနေမောင်ကြပန်းကလက်အုပ်ချီကမြို့ဝန်မင်းအားလျှောက်တင်လိုက်သည်မှာခုမမမဲရှိကမဲသည်မဲမဲတူတူမမဲတူကိုငဖြူကွာသင့်မကွာသင့်တရားထိုက်သင့်ဆင်ကျင်ပါဖရာဟုလျှောက်ထားလိုက်လေသည်ဤကဲ့သို့နေရာမျိုးတွင်မောင်ကြပန်းမှာဓက်ကနေဓက်ကနေနှင့်ပြောတတ်သူဖြစ်ပေသည်ဟန္တာဝတိပကိုးရှင်နေဦးမိုးဆိုလိုသည်မှာပဒုံးရောင်ထက်ကဲပြီးမင်းရောင်ထက်မဲတဲ့မိမဲတူကိုငဖြူကကွာထိုက်သည်ဖြစ်ပါကြောင်းဟုဆိုသည်ကိုမောင်ကြပန်းကခုမှမဲတာမဟုတ်ပါယခင်ရှင်းကလေးကမဲလာတာပါညာလို့ကြာလာကမှကွာခြင်းတည်းဆိုတာမူမမှန်ပါဟုဆိုလိုက်ရာလာရောက်နားထောင်သူတို့ကခေါင်းတငိမ့်ငိမ့်လဲတခါခါဖြင့်ဟာဟုတ်ပေသားပဲဟုမောင်ကြပန်း၏ခြေပချက်ကိုသဘောကျ၍နေကြလေသည်တောင်ငူမျိုးဝမင်းသည်နှစ်ဖက်ရှိနေတို့ပြောဆိုဟန်စကားတန်ကိုကြည်ချင်းအဖြစ်မောင်ကြပန်းကတန်နေ၍တစ်ဖက်သက်အဆုံးဖြတ်ခြင်းမဟုတ်သည်ကိုတန်တရကင်းစင်ရန်ရှိနေနှုတ်ရဲ့အစွမ်းကိုလည်းမိမိနှင့်တကွအနီးအနာခရီးတို့မှရောက်ရှိလာကြကုန်သောခုံအစီရင်ဆသောပုဂ္ဂိုလ်များလည်းကြားသိစေလို၍တကြောင်ကြောင့်ရှင်းနေနှုတ်စကားပြောနိုင်သည်ကိုလိုလားနေသည်တောင်ကူမျိုးဝမင်းကနှစ်ဖက်သောရှင်းနေမင်းများတင်ပြလျှောက်လဲကြပုံမှာလျောက်ပါလာပါပြီတဲ့ဒီအချက်လောက်နဲ့ကြည့်ပြီးကောက်ချက်ချမစီရင်နိုင်သေးပါရှင်းနေနှုတ်တို့ကမိမိတို့ရဲ့ရည်ရွာဒေသဒေသနဲ့တကွမိဘအမည်စသည်များကိုထုတ်ဖော်ပြောဆိုကဟိတ်ထုတ်ကြပါဂုံဘုတ်ကိုပြိုင်ကြပါဟုပြောကြလိုက်လေသည်ထိုကဟန္တာဝတိပကိုးရှင်နေဦးမိုးကထိုင်ရာမှရုတ်တဲ့ရထကနေရက်မှမြို့ရွှေခိုးအမိမှမနင်တို့မနင်တို့ရှင်နေမောင်ရွှေမိုးဖျားမှကြိုက်သည်ဟုပြောလိုက်လေသည်နားတော်သူများအနက်ပကိုးဟန္တာဝတိရှင်နေကိုငားရမ်းလာသောမောင်ဖြူတို့၏ဘက်သားများကမိမိတို့ရှင်နေဦးမိုး၏အချက်ကြကြပြောလိုက်ပုံကိုနစ်သက်အားရဖြစ်လျက်ရှိကြလေသည်ထိုကမောင်ကြပန်းကထကတိန်လေလေးတံပြာဒိတ်ခံသည့်နေရက်မှပြည့်ရွှေကံအမိမှမန်နှင်းဆန်ရှင်းနေတွင်ဘက်မဆန်ကြော်သောသူငါမောင်းကြံဖျားမှကကုတံဟုဆိုလိုက်လေသည်နားတော်နေကြသောပရိသတ်များနှင့်မောင်ကြပန်း၏ဘက်သားများကအာရဝန္တာရှိကြသလိုဥမိုး၏ဘက်သားများမှမူကညိုးနွမ်း၍သွားလေသည်မောင်ကြပန်းသည်တစ်ဖက်လူ၏အဆိုစကားအကြကိုနားထောင်က၎င်းထက်တရားသားကြောင့်များကိုကြံတွေးကပြောဆိုလိုက်ခြင်းမှာမောင်ကြပန်း၏ညံစွမ်းဖြစ်ရာချီးမွမ်းဖွယ်တရဖြစ်ပေတော်သည်တောင်ငူမျိုးဝမင်းသည်နှစ်ဖက်သောရှိနေများစကနိုင်ပြောဆိုနေကြသည်ကို
နားထောင်ပြီးသည့်နောက်ကောက်ချက်မချအချက်မှပေးလိုက်တော်သည်တောင်ငူမျိုးကိုမင်းသည်ထိုအမှုနှင့်ပတ်သက်၍ကြံနာပြီးသည်များတွင်မောင်ကြမ်းဘန်းဘက်မှတန်နေပြီးဖြစ်ရာကအမှုသွားအမှုလာကိုစဉ်းစားပြီးလျင်စီရင်ဆုံးဖြတ်ပေးဖို့မှရှင်းနေတဲ့ဦးရှင်းပြိုင်ပြောဆိုကြရာတွင်လဲပကန်းရှိနေမောင်ကြဘန်းကပြောဆိုသည်မှာဟန်တာဝရီပကိုးရှိနေတဲ့တာသည်လဲတစ်ချက်အမှုအတွက်စဉ်းစားသည့်အခါတွင်လဲမောင်ဖြူသည်မိဘလဲသဘောတူလူငယ်ချင်းလဲတုံတူညီ၍လင်းစုံမရဖက်တရားဝင်ပေါင်းသိမ်းခဲ့ကြသည်ဤသို့ပေါင်းသိမ်းခဲ့၏နှစ်လကြာမှမောင်ဖြူသည်မမဲတူ၏အပေါ်အသားမဲပါသည်ဟုသောအကြောင်းပြချက်တရက်မြဖြင့်ကွာရှင်းလိုသည်ဆိုခြင်းမှာယိုသားသောသဘောမဟုတ်ပေတို့ကြောင့်မောင်ဖြူသည်မမဲတူနှင့်ယခင်အတိုင်းပေါင်းသင်းနေထိုင်ကြစေဟုဆုံးဖြတ်ချက်ချလိုက်ပေသည်။နာတော်ရန်ရောက်ရှိလာသောပရိသတ်ပေါင်းတို့သည်မောင်ကြဘန်း၏ပြောပုံဆိုပုံတို့မှချီးမွမ်းလောက်အောင်ကြံ။ကြံတစ်ဖက်ရှင်းနေစကားအကျကိုဖမ်းယူကပြောဆိုနိုင်သူဖြစ်၍မောင်ကြဘန်းဟုခေါ်ခြင်းထက်မောင်ကြဘန်းဟုသာခေါ်ထိုက်တော်သည်ဟုပြောဆိုကြလေသည်။မောင်ကြပန်းဘဲမှပါလာသောဧည့်သည်များကလည်းပကံမြို့သို့ရောက်သည့်အထိပြောဆိုလာကြရာမောင်ကြံပန်းအမည်ပြောက်လျက်မောင်ကြပန်းမောင်ကြပန်းဟုကြော်ကြားသွားသည်မှအစနောင်ကာလအထိယခုထိမောင်ကြပန်းဟုသာခေါ်ကြခြင်းဖြစ်ပေတော်သည်အားလုံးပဲရှင်လန်းဝမ်းမြောက်ကြပါစေ။